တရားနာပြိတ္တချက်တို့အခုမာယာပြိုင်ကိုဟောမလို့ကြီးညာထားပါမာယာပြိုင်ဆိုတဲ့ဇက်လန်းဘယ်ကစတယ်လဲလို့ဆိုတော့ကျွတ်တို့သုံးလောကထောထားတပြင်းညမြတ်စွာဘုရားကိုတော်မြတ်ကြီးသက်တော်ထင်ရှားရှိတော်မူစဉ်အခါတုန်းကယံဗျမနောအဝါဒေတိအစရှိသဖြင့်ဒီတေသနာကိုဘုရားကိုတော်မြတ်ခေါ်ကြတယ်လေဘဇုအကြောင်းပြုဟောတယ်လေသာသနာတော်မှာမပြော်မွေ့လို့လူထွက်မဲ့ယဟန်တပါးကိုအကြောင်းပြုပြီးတော့ဟောပါတယ်ဗျာပေးသားကြီးဘဇုအကြောင်းပြုဟောပါလေလူထွက်မဲ့ယဟန်တပါးပြော်ဘူးသာသနာကြီးဘယ်ပြော်မလဲပြိဿသာသနာဆိုတာကအိမတံဝိသဘာကအာယုန်ကြီးရှောင်ကျင်ရကိုယ်တော်ဒီတရားနာပြိဿဝိသဘာကအာယုန်ကြီးမြင်လို့ဖောက်ပြန်ပြီးတော့ခါသာသနာတော်ကြီးမှ तू မပြော်မပြော်တော့လူထွက်မယ်လို့ तू အာယုန်ရှိအဲ့တော့ဘေးကယဟန်တွေကသိကြသဖြင့်ငါရှင်သင်ဒီတိုင်းလူထွက်လို့မဖြစ်ဘူးလာဖះထံလိုက်ခဲ့ဆိုပြီးတော့ခေါ်သွားဟဲ့အလိုမရှိတဲ့ယဟန်ဘာပြုလို့ခေါ်ခဲ့ကြဒီယဟန်လူထွက်မလို့ပါတဲ့ဖះအဲ့ခြေသာမင်းလူထွက်မယ်ဆိုတာဟုတ်သလားမှန်လားပါဖះကြည့်တော့လူထွက်မယ်ဖះအမင်းဘာပြုလို့လူထွက်မှာတော့ကြည့်တော့သာသနာတော်ကြီးမပြောဘူးဖះအမင်းဘာပြုလို့မပြောတာတော့မလာပါဗျာတပည့်တော်မလျှောက်ရဲဘူးဗျာတပည့်တော်မလျှောက်ရဲဘူးဗျာဟဲ့ချစ်သားမှန်တဲ့တိုင်းလျှောက်ထားသားတပည့်တော်ဝိသဘာကအာယုံကိုမြင်လို့ဝိသဘာကအာယုံကိုတွေ့လို့မျက်စွာဗျာမိမကိုဆွဲလန်းပြီးတော့တပည့်တော်လူထွက်ပါတော့မယ်ဗျာလို့ဘုရားလျှောက်လျှောက်တော့ဟဲ့ချစ်သားမိမကိုဆွဲလန်းပြီးလူမထွက်လေလင်မိမများသည်စောင်းရှောက်နိုင်သေးသည်မိမများစောင်းရှောက်လို့ရခဲ့တဲ့ပြုတ်တက္ကမတွေကျုပ်မျက်စောင်းမထိုးနဲ့တော့ဘုရားဟောတဲ့အတိုင်းတော့ဟောမှာဘုရားဟောတာနောက်ပိုင်းဇာလန်းနဲ့ပေါ်လာပါလေခြေသာနားထောင်ဟဲ့လို့အတ္တီတေပါရဏသိယံအစရှိသဖြင့်ဟောလုံးလေပြီးတော့အခါဘာယာနတိတိုင်းပြည်ကြီးမှာပြမရမင်းကြီးအုပ်ချုပ်စဉ်အခါဘာယာနတိမင်းဤအက္ကမဟေတိဒေဝီမိပယခေါင်ကြီးဝမ်းမှဖယားအလောင်းဖွမ်းမြောက်တယ်ကွငါဖယားအလောင်းဟိတ်ငါဖယားအလောင်းဖွမ်းမြောက်တဲ့အချိန်ခါမှာခမဲတော်နတ်ရွာဆံကံတော်ကုန်ပြီးတဲ့နောက်ဘာယာနတိပြီမှာဆက်လက်ပြီးပြမရမင်းအဖြစ်နဲ့အုပ်ချုပ်ခဲ့ဖယားအလောင်းတော်ကြီးအုပ်ချုပ်တဲ့ဘာယာနတိုင်းပြီမှာဘာယာနတိမင်းရဲ့အပမှာကျွတ်တူခါစားနေတဲ့ပရောဟိတ်ပုံနာတယောက်ရှိအဲ့ဒီပုံနာကတရားနာပြိတ္တဖယားအလောင်းတော်မင်းကြီးနဲ့အတူတကွကျွေအံကစားပြိတ္တကြီးဘာလုပ်ပါလဲကျွေအံကစားရတဲ့အချိန်ခါမှာတို့ဖယားအလောင်းတော်ကြီးကကျွေအံကစားရင်သချင်းဆိုတဲ့ဆိုတဲ့သချင်းလေးနားထောင်ကြည့်သစ္စာသချင်းသစ္စာဆိုကြတဲ့ရှိတုန်းကသဗ္ဗနရိဝေငန္နရိသဗ္ဗေဝနာကထမယသဗ္ဗေထိယောကရိပပံလဘမာနိနိဝတကေလို့ဖယားလောင်းသချင်းဆိုလိုက်သချင်းဆိုတော့သချင်းလေးလို့ကဲနောက်ကလိုက်ဆိုကြည့်စမ်းဟိမြင့်ဟူသမျှကောက်ကွေသည်တောဟူသမျှထင်းတွေ့မည်မိန်မဟူသမျှဌာနကွယ်ရင်အတီထောက်ပြန်မှုကိုအမှန်ပါပြုလေသည်ဒါခုနဲ့ကသချင်းဆိုသည့်အတွက်တို့ကလည်းသချင်းလေးလို့ရေးထားတယ်။သာဘာနရီဝင်ကနရီခတ်သိမ်းသောမြစ်တွေသာမြစ်ကောက်ဟဲ့ပုံနာရဲ့သချင်းဆို။သာဘေဝနာကဋ္ဌမယတောဟူသမျှထင်းဖြင့်ပြီးတဲ့ပုံနာ။သ
ตะเบ็ดที่ยอคัดได้ตรงไม่มาโดดดิณิวัตตะเกสิทธิ์ญาณอยากกูละวะมานี่ยาดิสิโดปาปังมะก้องมู่โกวามะก้องมู่โกอะเน่ทุ่ยมาจ่องล่ะปาปังมะก้องมู่โกวามะก้องมู่โก ถ้าပြောရင်သိပါပြီကရေကရေယုံပြုတ်ကုန်ရာဤဘုနာမိမမြားသည်စိတ်ခွေရာအယက်ကိုရခဲ့လျင်မကောင်းမှုကိုပြုတ်တတ်တဲ့ဟဲ့လို့ဒီသစ္စာဆိုလိုက်တော့ဟောဖရာအလောင်းတော်ကြီးကကြွေအံကစားတာနိုင်တယ်ပြုတ်ရှုံးရောဘုနာကြီးကောင်းပြီအိမ်ရှိတာဒီဒုက္ခပါပဲရှင်မင်းရဲ့ကြွေအံကစားရာငါကြီးအများကြီးရှုံးနေပါလား အေးရှိတဲ့ပစ္စည်းတွေကုန်ပြီ။သူသစ္စာဆိုတဲ့တခြင်းကလည်းမြှို့သူမြတ်ကောက်တဲ့တောဟုသမြတ်ထင်းရှိတဲ့မိမမှန်သမြတ်ဖောက်ပြန်တဲ့ဖြစ်ပါဘူးလေဒီတိုင်းကဆိုရင်တော့ငါကြွေအံမကစားတော့ဘူးတဲ့ပြီအုပ်ချုပ်တဲ့ဗြဟ္မရဘုရင်ကြီးကို ငါနိုင်တဲ့သစ္စာဆိုမယ်နိုင်တဲ့သစ္စာဆိုမယ်ဆိုပြီးတော့ပုံနာကတရားနာပြိဿကျွတ်တို့အင်္ဂဝိဇ္ဇာအတတ်တတ်တယ်နော်ပြိဿကြီးဘာအတတ်တုံးမြို့ဟဲ့အင်္ဂဝိဇ္ဇာအတတ်ဆိုတာခန္ဓာကိုယ်အင်္ဂါကိုကြည့်လိုက်ရင်လေတန်နေရှိတဲ့မိမ့်မတော်မှရောက်ချားလေးမွေးဖွားမယ်မိန်းကလေးမွေးဖွားမယ်ဆိုတာလေ ဓမ္မမရိုက်ဖဲနဲ့သိတဲ့ဟိဘုရုံးကလည်းဓမ္မရှိမထင်ပါဘူးသိတဲ့ပြုအဝေးကလောင်ကြည့်တာနဲ့သိသည်သွေးတွေအကြောတွေလေတွေစမ်းမကြည့်ပဲနဲ့ယောက်ျားမိမဆိုတာတန်နေရှိတဲ့မိမလှမ်းကြည့်လိုက်ရုံနဲ့သူသိသည်ပြီးတော့တရားနာပရိသတ်ကြီးအိမ်ပြန်ရောက်အိမ်ပြန်ရောက်တော့လေသာတကားဖွင့် ตันดิอะยิ่งอำมาရှိတယ်မိမတယောက်လမ်းလျှောက်လာတာတွေ့ဟွန်းဟန်ကြငါကြည့်လိုက်စမ်းမှန်းဆိုပြီးတော့လှမ်းကြည့်လိုက်ဟာဟန်ကြပြီနေ့စီရက်စီကြီးပါလားဒီမိမလမ်းမောလျှောက်ပြီးတော့သွားလမ်းမောလျှောက်ပြီးတော့သွားနေတဲ့ဒီမိမရဲ့အယင့်အမှာတန်တေကကြည့်လိုက်တော့ယောက်ျားလေး မဟုတ်ခဲနဲ့မိန်းကလေးဖွားမြောက်မှာကိုငါတွေ့ရပြီအဲ့ဒီကဲ့သို့မိန်းကလေးမွေးဖွားမယ်ဆိုတာသိတော့ဟောဒီတန်းနေအရင်အမှရှိတဲ့မိမကငါတိုက်ပေါ်ခေါ်ထားမယ်ယောက်ျားအဆောင်အရှောင်မထားဘဲနဲ့မိမရွေပဲစောက်ရှောက်စေရမယ်မိန်းကလေးမွေးဖွားပြီးရင်သူ့အမေကိုပတ်ဆံပေးပြန်လို့မယ် ဒီမိန်းကလေးမကြည်ပြင်းသေးသမျှအရွယ်မရောက်သေးသမျှငါကြွေအောင်မကစားတော့ဒီမိန်းကလေးအရွယ်ရောက်လာလို့ငါအလိုသို့လိုက်အောင်မရအဖြစ်ထားပြီးမှငါကြွေအောင်ကစားမယ်နိုင်တဲ့နည်းကြံတာပြုယောက်ျားတွေမြင်ဘူးတဲ့မိမနဲ့တော့သူသစ္စာမဆိုဘူးတဲ့ယောက်ျားဆိုရင်ငါတယောက်တည်းမြင်ရစေမယ် မိမအဆောက်ရှောက်နဲ့ထားမယ်ဆိုပြီးတော့တန်တေအရင်အမှရှိတဲ့မိမကိုဟောတိုက်ပေါ်ခေါ်ပါရောဗျာတိုက်ပေါ်ခေါ်ဆောက်ရှောက်လို့ငွေတွေပေးလို့ပေါ့လေပတ်စံရှိရှိသလိုငွေပေးပြီးဘယုတ်ဒုက္ခလုပ်တဲ့အလုပ်ဆိုတာဘုရားလက်ထက်မကဟောအတိတ်တွေကစခဲ့တာခုခေတ်လက်ရှိပြီမှာပေါ့ကြည့်တရားနာပြိသာ အဲ့ဒီလိုနေစရစေတန်ရကြီးဖွားမြောက်တဲ့အချိန်ကြတော့မိခင်လုတ်တက်လူကိုပတ်ဆံပေးပြီးတော့ပြန်လှန့်လိုက်မိမအဆောက်ရှောက်တွေနဲ့ထားအထိန်တော်ချော့တော်တွေနဲ့ဘုံခွန်နှစ်ဆင့်အမြင့်မှတင်ထားတဲ့ပြုတ်ဒီကလေးအပြင်မှာရောက်တဲ့အချိန်ကစပြီးတော့ယောက်ျားဆိုရင်ပုံနာကြီးတယောက်ကိုပဲမြင်စေတယ်တပြင်းယောက်ျားတွေမမြင်အောင် အဆောက်ရှောက်မိမတွေနဲ့ထားကလေးမလေးကလည်းတရားနာပြိဿအပြင်ဘက်ရောက်လာလို့ပြစ်တတ်တဲ့အချိန်ကစပြီးလောကမှာယောက်ျားဆိုရင်ပုံနာကြီးတယောက်တည်းပဲရှိတယ်ထင်တယ်။
ဒီကလေးမှာအရွယ်မရောက်သမျှကြွေအောင်မကစားပဲနဲ့ဒီကလေးမှာလေအရွယ်ရောက်လာတဲ့အချိန်မှာမရအရာမှာထားပြီးတော့မှဟောပုံနာကြီးကြွေအံကစားသွားပြီညို့ကြွေအံကစားသွားတော့အော်မင်းဆရာကြီးမလာတာကြပါဖြင့်လားမလာပါဖရာဖရာကျွန်တော်မျိုးကြီးအမလီရှာရတာနော်ကရိုးရိုးသွားကြပါစို့ကြာပုံစံနေပါလေလုံမနေပါနဲ့မလာပါဖရာဖရာကျွန်တော်မျိုးကြီးအိမ်မှာကိစ္စဝိစ္စတွေများနေပါသဖြင့်အခစားမရောက်တာအတန်ကြာခဲ့ပါဗျာမလာပါဗျာဒီကိုတော်ကြီးကျွေးအံကစားကြဆိုဗျာပုံနာကြီးသင်ကစားရဲ့လူလားမလာပါကစားရဲ့ကြောင့်ပါဗျာကဲကစားရဲ့လာတို့ကျွေးအံကစားကြဆိုကျွေးအံကစားတဲ့ချိန်ခါမှာတို့ဖရာအလုံးတော်ကြီးကသဘာနရီဝင်ငါနရီသဘေဝနာကထမယသဘေတိယောဟောကရိပပေါင်းလဝမာနေနိဝတကေဆိုလိုက်ဆိုလိုက်တော့တရားနာပြေသာပုံနာကြီးကအားချမခံပြန်ဆိုသဘေတဝမမမာနဝိကံသဘေတဝမမမာနဝိကံမဟာယဇံမြတ်သောမင်းကြီးမမငါဤမာနဝိကံသတို့သမီးငယ်ကိုထပစ်တဝါထ၍သင်ဆိုတဲ့တစ္ဆာတပါးသောမိမတွေစိတ်ွယ်ရာအယမဖောက်ပြန်တယ်ဆိုတာတော့ဟုတ်ကောင်းဟုတ်ပါလိမ့်မယ်ငါဤမယားအငယ်ဖြစ်တဲ့သတို့သမီးငယ်ပုံနေမှကလေးကတော့ဖြင့်ဒီလိုမဖောက်ပြန်ပါမင်းကြီးယောက်ျားဆိုရင်ငါတယောက်ကလွဲလို့တပါးသောယောက်ျားဖောက်ပြန်ဖို့ဝေးစွာမြင်တောင်မမြင်ဘူးပါဒီတစ္ဆာဆိုလိုက်တော့ရှေးတုန်းကမြန်တစ္ဆာထက်လိုက်ဟောတရားနာပိဿကြီးပုံနာကြီးကနိုင်တဲ့ပြုပိဿကြီးဘသူကနိုင်သွားတာပုံနာကြီးကနိုင်တော့ရှင်းမရင်သူ့နိုင်ထားတဲ့ပစ္စည်းတွေပြန်ပေးလိုက်ရတော့အတော်ရှုံးသွားပြန်ပြီရှုံသွားတော့တရားနာပြိဿကြီးဖရာအလောင်းတော်ပြမရမင်းကြီးကစဉ်းစားတော့ပေါ့တန်တန်ပုံနာသူ့အိမ်မှာစောင့်ရှောက်ထားတဲ့မိမတယောက်တော့ရှိတန်တန်ပုံနာသူ့အိမ်မှာစောင့်ရှောက်ထားတဲ့မိမတယောက်တော့ရှိပြီရှိမရှိလူလွတ်ပြီးတော့တရားနာပြိဿကျွတ်တို့ဖရာအလောင်းတော်ကြီးအစုံစမ်းခိုင်းလိုက်တဲ့အချိန်ခါမှာရှိနေတာကိုသိပြီးတော့အဋ္ဌိဒုဋ္ဌဆိုတဲ့မိမကိုခေါ်လိုက်အဲ့ဒါမိမမဟုတ်ဘူးယောက်ျားမိမပြည့်ယောက်ျားအဋ္ဌိဆိုတာမိမဒုဋ္ဌဆိုတာဖြက်စီးမိမတယောက်ကိုသူဖြက်စီးလို့ရှိရင်မပြည့်စီးပဲမနေနိုင်မိမဖြက်စီးတဲ့နေရာကြာကူလီလောက်တဲ့နေရာပေါ့လေကြာကူလီဆိုလားကြာကူရီဆိုလားမသိပါဘူးသူတို့ပြောကြအဲ့ဒီနေရာမှာတော့နံပါတ်1ပေါ့ဟဲ့အဋ္ဌိဒုဋ္ဌခေါ်စမ်းခေါ်စမ်းဆိုတော့အဋ္ဌိဒုဋ္ဌဘယင့်ရှိတော့ရောက်ဟဲ့အမောင်အဋ္ဌိဒုဋ္ဌဘုရားရှိတော့ရောက်ကြောင်းပါဗျာငါအမိန်တော့မှတ်မယ်သေချာနာထောင်စားဟိမှတ်လားပါဗျာငါထာမငါနဲ့ကြွေးအံအတူကစားနေကြဖြစ်တဲ့ပရောဟိတ်ပုံနာကြီးရှိခဲ့အဲ့ဒီပုံနာကြီးအိမ်မှာပုံနာကြီးကလွဲပြီးတော့လောကကြီးမှာယောက်ျားမရှိဘူးထင်ရလောက်အောင်ပုံနာကလွဲပြီးတော့တပါးသောယောက်ျားကိုမမြင်ရအောင်အဆောင်အရှောက်တည်နဲ့မယားအငယ်တယောက်တိုက်ဘုံခုနှစ်ဆင့်အမြင့်တင်ထားတဲ့ကွဲ့ဟုတ်လားပါဗျာအဲ့ဒီကိစ္စပုံနာကြီးရဲ့မယားအငယ်ကိုတီလက်ပြအောင်မဖြစ်နိုင်ပါမလားဟဲ့ဖရာအလောင်းနော်ငငယ်တုန်းကကျွတ်တူဖရာအလောင်းလေအတော်လေးပွေခဲ့တာဗျအတော်ပွေခဲ့တာဗျလေးတင်ချင်းနဲ့ကဘာတင်းတင်းသူလဲအတော်မှွေနှောက်လာခဲ့လို့ဒီကိစ္စတွေအကုန်သိခဲ့လို့ဖရာကိုတော်မြတ်ကခမည်းတော်ကျွတ်တူတနာလို့ဟောတာပေါ့မင်းတို့ရှုပ်တာဘာဟုတ်သေးတော့နဲ့ငါလည်းရှုပ်ခဲ့တယ်ဆိုတဲ့ဇာလန်းကြီးအတော်ဟောထားပါမသိခင်တော့ငါရှုပ်ပေမယ်လို့သိလျင်ဖြုတ်ဖို့တော်ပြီတော်ဘူးလားပြိဿကြီးဘုရားကိုယ်တော်မြတ်တိလို့ဖြုတ်သွားတော့သမ္မာသမ္ဗုဒ္ဓဖြစ်ဘူးလားပြိဿာ
ခင်ဗျားတို့လည်းမသိခင်တုန်းကမှားပြီကျွတ်တို့လည်းမသိခင်တုန်းကမှားပြီလုတ်ပေးမယ်လို့သိရင်ဖြုတ်ဖို့မတော်ဘူးလားပြိဿကဲကြည့်ဖရာအလောင်းကိုတော်မြတ်ကြီးမသိခင်တုန်းကဒီလိုလုတ်ခဲ့ဟေးမင်းသီလပြည့်အောင်ဖြစ်နိုင်ပါမလားဟိမှန်လားပါဗျာဖရာကျွန်တော်မျိုးကြီးသည်မင်းမပြတ်ဆိုတဲ့နာမည်ကြီးယူထားတဲ့အချိန်ကစပြီးတော့ဘယ်လိုအိန္ဒိယရှိပါတယ်ဘယ်လိုအိန္ဒွင်းဘုံမဘယ်လိုမိဘစောင့်ရှောက်တဲ့သမီးပြို့ဘယ်လိုမောင်ဘွားထိန်သိမ့်တဲ့သမီးပြို့ဘယ်လိုဝင်စောင့်ရှောက်ထားထားဖယားကျွန်တော်မျိုးကြီးဖြက်စည်းပါကသီလမပြက်စည်းသောမိမမတွေ့ရဘူးပါဗျာဖြက်စည်းနိုင်ကြောင်းပါဗျာဟောအေးကောင်းပြီဟဲ့ညော့ငွေတစ်ထောင်ယူသွားအတော်ဆိုးတဲ့ဘုရင်ပေါ့အတော်ဆိုးတဲ့ဘုရင်ဆိုပြီးရတုအဖေဖယားလောက်ညော့ငွေတစ်ထောင်ယူသွားဖြက်ချီတော့ငွေတထောင်ယူသွားပြီးတော့မင်းမပြည့်ယောက်ျားကဘာလုပ်သူလုပ်တဲ့အလုပ်ကဒီမိန်းမကြီးဖြတ်ဖြတ်သွားနေတော့ဒီမိန်းမကြီးအကြောင်းကိုမေးကြည့်ဟေးတငယ်ချင်းတို့ဘာလဲကွာအဋ္ဌိဒုဒ္ဒနေပေါင်းကွာဒီမိန်းမကြီးကဒီလမ်းမှာသူပန်းနေယူယူပြီးတော့သွားတာသူ့အလုပ်ကဘာတုံးကွာဩမင်းလည်းခင်လိုက်တာသူ့အလုပ်ကပန်းတော်စင်ပေါ်ကွာဟေးဘ누구ဆက်တာတော့ဟာဘ누구ဆက်ရမတော့ကွာပုံနာကြီးပုံခွန်းဆင်းအမြင့်တင်ထားတယ်မိန်းမပြိုလေးတယောက်ရှိတယ်ပြောတယ်ကွာအဲ့ဒီမိန်းကလေးကိုပန်းဆက်တာသူကွာဟာတိရောမြို့တိတော့မလုပ်တယ်လေပုံနာရဲ့အိမ်နဲ့မနီမဝေးပန်းဆိုင်တစ်ဆိုင်ခွင့်ပြေးသားကြီးဘာဆိုင်တော့မြို့ပုံနာအိမ်နဲ့မနီမဝေးပန်းဆိုင်ခွင့်ပြီးတော့လေအဲ့ဒီမိန်းမကြီးလာတဲ့အချိန်ခါမှာကြည်အဋ္ဌိဒုဒ္ဒကဆိုင်ထဲကထွက်မိန်းမကြီးရှိတအားပြေးအမေပြောအမေအမေနဲ့တအားပြေးကြည်ပီတရားနာပြိတ္တရေမိန်းမကြီးနာရောက်တော့ခြေတလုံးဇုတ်ဝင်ဖက်ယောက်ျားဖြစ်ပေမဲ့မိန်းမကြီးခြေတလုံးဇုတ်ဝင်ဖက်အမေခုမှဘယ်ကလာရတာတော့မလေးသားကိုပြစ်ပြီးတော့အမေအဝေးကြီးနေရပါပဲရဲ့အမေသားကိုမချစ်လို့ပြစ်သွားတာလားမေရဲ့အမေခုဘယ်ကလာသလဲဟဲ့ငါအမေတဲ့ဒီကောင်လေးဘယ်နဲ့ကောင်လေးပါလဲအဲနေပေါင်းကွယ်ငါမှသားသမီးမရှိပါဘူးကွယ်မင်းကငါဘယ်နဲ့ကြောင့်အမေခေါ်နေတာတော့โอ้ปะเนตาตะมีไม่ชื่อยอมมาดูตาตะอย่างอนายောက်ลาบาเลยกะเนอเมปะเนจองตาตะมีไม่ชื่อผู้ပြောดาโดมะเลญะลุญะผ่านนารางาอัสสะจิ่นน้ออเมบาเวชุสุทาดะโลจีอเมมาอเมบาขะญะมะเมปะเนจองตาหูปิ๊บปิ๊ดอเมชอกกวานิยาดาโดเนตยานาปะยิตายีบามาหมะหุบะเนแม้งมาจีลุ้งเลยายอ๋องပြောไลดอမိမကြီးလေမျက်စိလဲသွားပြီဟဲမြေကြီးဘာတွေကြားလို့ပါလားပါလူကလေးဟဲလဲသွားပြီလဲသွားပြီဒီဘဝငါဝန်းနဲ့လွယ်ပြီးမမွေးရပါမယ်လို့နောက်ဘဝကတော်ခဲ့တယ်ပါနဲ့သူရဲ့ตายေလူကလေးမင်းမျက်ရည်ကြားပြီမင်းမျက်ရည်ကြားမှာတော့အမင်းမျက်ရည်မကြားပဲနေပါမလားလူကလေးထထထသားဟောပြိဿသားဖြစ်သွားပြီကွာအမေခေါ်တာနဲ့သားဖြစ်သွားတာဘာမှတော်တာမဟုတ်ဘူးပြိဿမှတ်သွားတော့မာယာပြိုင်းနေပြီအခုကတည်းကစပြီးတော့မိမမာယာကိုယောက်ျားမာယာကပြိုင်းနေသည်ပြိဿဘသူကမာယာပြိုင်းနေတာဩဒါကြောင့်လဲအကုန်မျက်စိလဲလဲကုန်တာပေါ့ကြိတ်အခုတရားနာပြိဿကြီးမိမကြီးမျက်စိလဲသွားပြီငါသားသမီးမရှိဘူးဆိုပေမဲ့လို့ပါရဲ့လူကလေးမင်းမြေရကြအမေမငူပဲနေနိုင်မှာမလားမင်းရဲ့ကျုံမေးတာပြောပါဦးသားကိုပြစ်ပြီးတော့ဘယ်နဲ့ကြောင့်တလောက်ကြီးရှောက်သွားနေရတာတို့အခုမေပဲသွားမှာတို့ဟောပါရဲ့အမေမှာသမီးတယောက်ရှိတယ်ကွယ်ဗျာခုနကသားသမီးမရှိဘူးဆိုအေးလေလူလေးရဲ့ခိုးကသမီးရင်မဟုတ်ပါဘူးตายရဲ့
မဒီကတော့ตาရင်လို့လို့မိမကြီးမျက်စိလဲနေတာပြောပါလေตาရဲ့အမေလောက်ကပန်းဆိုင်ရတဲ့ကွပုံနာကြီးရဲ့မယားဘုခုနှစင်းအမြင့်တင်ထားတယ်ပုံနာကြီးကအမေကိုပန်းဖို့ပေးလို့အမေကလေဟောဒီပတ်စံနဲ့နေ့စဉ်ဝယ်ပြီးတော့ပန်းဆိုင်ရတယ်ตาရဲ့မေဒါဖြင့်လာပါဆိုင်နေလိုက်ခဲ့ပါဦးตาတယောက်လုံးရှိနေမှာတော့အမေဒီကနေ့ဘသူရှိမှပတ်စံပေးပြီးပန်းမဝယ်နဲ့တော့ဝေတထောင်ဘယင်ကပေးထားတဲ့ကောင်ဒီပန်းတော့ဘာကယူဆိုင်လိုက်ကိုင်ပန်းနေအများကြီးပေးလိုက်အမေတဲ့ဟိုပန်းဘိုးကိုဒီနေ့ကစပြီးအမေသုံးတော့ကျုပ်ရှိကပန်းမယ်ယူပြီးတော့အမေအဲ့ဒီပုံနာကြီးမယားကိုဆက်တော့နေ့စဉ်နဲ့အမြတရားနာပြိသမိမကြီးလည်းဘဝင်ကြလာပြိသကြီးမိမကြီးပါကြလာကြရောပေါ့ကွာငွေကိုဟငွေကိုဟအင်းပုံနာကြီးကပေးတဲ့ပန်ဘိုးတွေသူသုံးပြီးတော့ဘာမှမတော်တဲ့လူတယောက်ကအမေခေါ်ပြီးပန်းနေအလကားပြီးတော့သူကလည်းသားနဲ့တသားတဲ့သားတသားတဲ့သားနေတာဟိဒါကြောင့်ငွေရေးကြေးရေးကိစ္စနဲ့ပတ်သက်လာရင်ကာမတတဝါတွေမပြည့်စည်သင့်ဘဲနဲ့လည်းပြည့်စည်ကြသည်တို့ဗမာပြည်အတွက်တော့သိကြပြီသားဖြစ်ပါဗျာကြည်တရားနာပြည်သားရေအဲ့ဒီလိုနေ့စဉ်နဲ့အမြပန်းဘိုးတွေသူသုံးပြီးတော့လာခဲ့နောက်တရားနာပြည်သားကလေးမလေးကမေးတာပေါ့အမေတဲ့ဟိုပုံနာကြီးကကျမကိုပိုချစ်တယ်နဲ့တူတယ်တဲ့ပုံနာကြီးမညာအငယ်လေးကငါသမီးဘာဖြစ်လို့ဒီလိုပြောတာတို့အမေတဲ့ဟိုပုံနာကြီးကပန်းဘိုးတွေများများကြီးပို့ပေးလို့သမီးတွေအမေကကြည့်လေအခုပန်းတွေကအများကြီးကြီးဝဲဝဲလာတယ်မဟုတ်လားအောင်မလေးညပုံနာကြီးကပေးပါလိမ့်တော်ဘာဖြစ်လို့ပန်းတွေများတာတော့မင်းသမီးရဲ့အမေမှတားရှိတယ်သမီးရဲ့အမေသားကဒီပန်းတွေကိုပေးလိုက်တာပုံနာကြီးပေးတဲ့ပတ်စံကိုအမေသုံးပြီးတော့အမေတပြားမှမကူရဘဲနဲ့ဟောရသာပေးတဲ့ပန်းနေသမီးရဲ့ဟဲနေပါဦးအမေရဲ့သားဆိုတာဘာတို့ဟောတော်ဒုက္ခပဲအဲ့လီမဒုက္ခနဲ့လေပုံနာကြီးတယောက်ယောက်ျားရှိတဲ့ထင်အောင်မိမတွေနဲ့စောင့်ရှောက်ထားတော့လေငါသမီးကြီးမသိဘူးပေါ့သားဆိုတာပုံနာကြီးလို့ဟာဘောသမီးရဲ့ဟင်နေမောင်မရဲ့တားဆိုတာပုံနာကြီးလူဟာဆိုတော့ဟိုပုံနာကြီးလူဟာဘောဟဲ့လောကတယောက်ထဲမြင်မူတာကိုကပုံနာကြီးလူပဲသမီးရဲ့အမေရဲ့မသိလို့မေးရအောင်မဲ့မေးရတဲ့ဟိုပုံနာကြီးလူအကုန်ပါတာပဲလားဟောတော်ဟဲ့ကောင်းပါလေပုံနာကြီးလူဆိုပုံနာကြီးလူအကုန်ပါတာပေါ့ဟဲ့အမေဒီတိုင်းဆိုရင်ပုံနာကြီးလို့ပဲဟိုပရည်ဒီပါဒီတွန့်ကလားမီးဩခက်တော့တာလေညီကပုံနာကြီးတယောက်ထင်းလောကမှာယောက်ျားရှိတာကိုယောက်ျားရှိတယ်လို့ထင်နေတာကိုပုံနာကြီးလို့ပါဒီရှိသလားမီးမလေးဟောပြင်မဲ့ထုတ်ကလို့တော့မကုန်ဘူးတော့ယောက်ျားတွေအများကြီးငါသမီးမသိအောင်စောင့်ရှောက်ထားတာကိုအမေတာပြင်ဘယ်အရွယ်လောက်ရှိတော့ဟောငါသမီးတို့အရွယ်လောက်ရှိတဲ့တော့အမေသားကလှလှပပကလေးလို့လဲပြောလိုက်ရောတရားနာပြိတ္တရေကလေးမလေးမြင်သေးဘူးမြင်သေးဘူးမမြင်သေးပဲနဲ့ဟမ်မလေးပုံနာကြီးလို့ယောက်ျားငါလို့ရွယ်သူရှိသရဲငါလို့ရွယ်သူရှိပါလျက်ကနဲ့ပုံနာအိုကြီးနဲ့နေရတာဟမ်မလေးအသက်ကြီးပြီးသေကနေကြီးနဲ့ငါနေရတာငါဘဝဆိုးလာကြီးလားအမေသားကဒီပန်းနေပေးသလားဟောငါသမီးထံအမေကပန်းဆိုင်ငါဒီပန်းနေပေးသလားဟောငါသမီးထံအမေကပန်းဆိုင်ရတယ်ဆိုလို့ဒီမဲ့ပတ်ဆံတပြားမှမယူဘဲနဲ့ငါသမီးကိုပန်းနေအများကြီးပေးလိုက်တော့မင်းရဲ့ကြောက်ကြည့်ချင်လိုက်တာအော်ငါသမီးရဲ့တနေ့ကြည့်ရမှာပေါ့ဒီနေ့ကြည့်ရမှာပေါ့အမေချမ်းပေးပါမယ်ဒီလိုနဲ့တရားနာပြည့်သားကြီးမျက်စိနဲ့မမြင်သေးပဲနဲ့စိတ်ကွဲတဲ့နေရာကိုနှံ့ယောက်ချင်းမတွေ့သေးပါပဲနဲ့ရှိတဲ့ဆိုတာကြားလိုက်ယုံကလေးကနဲ့က
ကြားကားမြနဲ့ရာကဖြစ်ပေါ်ပြီးတော့အထိန်တော်ကြီးရဲ့သားဆိုတဲ့အပေါ်မှာချစ်ခင်စိတ်ဝင်လာပြီဖခင်အလောင်းမြတ်ကြောင့်သစ္စာဆိုတာပေါ့ဗျာတိတုတ်တာမိမပြက်ကလည်းဒီကနေ့တော့အကြံကောင်းတစ်ခုရပန်းဆိုင်မခွင့်တော့ဘူးပေးသားကြီးပန်းဆိုင်ခွင့်ရလားပန်းဆိုင်မခွင့်တော့သူပါလို့သူပန်းဆိုင်ပိတ်ပိတ်ပြီးတော့မိမကြီးလာမယ့်အချိန်တရားနာပေးသားအိမ်ထဲဝင်ခွေခွေကလေးအိတ် ဝေးအိမ်နေကိုပြောထားအိုမိမကြီးလာလို့ရှိရင်တဲ့ငါသားဖယ်မလဲတကားကြီးပိတ်ပြီးဘယ်သွားတော့မှမေးလို့ရှိရင်တော့သားနေမကောင်းလို့အိတ်နေတယ်ပြောလိုက်ကြမှားထားမှားထားပြီတရားနာပြေသာနေမကောင်းဟန်ဆောင်တော့ပေါ့အထင်းတော်ကြီးလာပြီဟောတာရဲလူကလေးဟင်တကားကြီးလည်းပိတ်ထားတယ်ပလင်ငါသားလေးပဲသွားပါလေပြောပြောပြောမိမကြီးအော်မနေနဲ့ ခင်ဗျာသားနေမကောင်းလို့အတွင်အိတ်နေနဲ့တိတ်တိတ်ကလေးသာဝင်သွားဝင်သွားဆိုတော့ကခွေခွေကလေးတင်မလွယ်လေးထိုင်းလို့မိမကြီးကနှစ်ဖူးပေါ်ဆန်းစားလေးမြန်တတ်လို့ตาလူကလေးဖတ်ပါရဲ့ငါတတ်နှစ်ဖူးဆန်းကြည့်တော့ကိုယ်လည်းမပူပါလားချွေးတွေနဲ့ပါလားဇောချွေးတွေလေညာနေညာနဲ့ထုတ်ခြေပြားလည်းဖျားဆန်းကြည့်တော့ကိုယ်ကအကောင်းသားตาရဲ့ငါသားကြီးကြည့်ရ အမေတစ်ခုခုစိတ်ညစ်စရာရှိနေတယ်လို့ငါသားကိုအမေထင်တယ်လူကလေးအမေပြောစမ်းမှာသားရဲ့အမေကျုပ်နေမကောင်းတာအမေပြောလို့မဖြစ်ပါဘူးအမေကိုမပြောဘဲရစေနဲ့ဟောဘယ်လိုပြောလိုက်ကြတော့သားရဲ့အမေနဲ့သားနှစ်ယောက်ထဲရှိတာအမေကိုမပြောငါသားဘာသူပြောမှာလဲပြောပါသားရဲ့အမေကိုပြော အမေကိုမပြောရင်ငါသားဘာသူပြောမှလဲအမေစိတ်မကောင်းမှုသားရဲ့လို့ဆိုတော့သားလို့သူကငုတ်တုတ်လေးထားထိုင်းအမေအမေပြောပါဆိုလို့သာကြုတ်ပြောရမှာမေရဲ့ကြုတ်လေအမေဆောက်ရှောက်ပြီးတော့နေပါတယ်ဆိုတဲ့ပုံနာကြီးရဲ့မယအငယ်ဖြစ်တဲ့အဲ့ဒီကလေးမခိုမမယရင်ကြုတ်ဒီဘဝသေရလိမ့်မယ်ပြောပါဟဲ့ ပြောပါဟဲ့ယောက်ျားမယားနဲ့အဲ့ဒါလို့လဲပြောလိုက်ရောအမေလို့သူပြူသွားမျက်လုံးရှင်းအောင်လွှဲသွားလို့လူကလေးမင်းမသေးရပါဘူးตาရဲ့မင်းဘယ်လိုနည်းနဲ့မှမသေးရဘူးตาရဲ့ငါသားအရင်ခောက်ခောက်ကြီးပေရမလားဟိုကသမီးသမီးခေါ်ပြီမယ်လို့ပုံနာကြီးမယားကသမီးအရင်မဟုတ်ဘူးตาရဲ့ဟောဗျာဒီကတော့သားအရင်လူလူ မိမကြီးမျက်စိလဲနေတာနော်။ဒါရဲ့သမီးအရင်မဟုတ်ဘူး။ငါသားကြီးအသက်အဆုံးမခံဘူး။ဒီကိစ္စအမေကြံမယ်။အမေပြောအောင်မယ်သားရဲ့။ငါသားစိတ်ချမ်းသာတာနေရင်နော်။နေရင်တော့ဆိုပြီးဖြောင်းမြပြောပြီးတရားနာပြိတ္တာ။ပြန်သွားတိုက်ပေါ်ရောက်ရဆိုကြပါစို့။ဟင်။အမေဒီနေ့ပန်းလည်းမရပါလား။ပန်းမရဘူးသမီးရဲ့။ဒါသူများရှိက ရတာလေအမေထဲကပက်ဆံနဲ့ဖြစ်တယ်လို့ဝဲလာခဲ့နည်းနည်းလေးပဲရတယ်သမီးရဲ့မေဒီနေ့ပန်းမရဘူးအမေဒီပန်းနေလှကြည်လားဘယ်နဲ့ကြောင့်တော့မေရဲ့သမီးရဲ့ဘယ်နဲ့ကြောင့်မှမဟုတ်ဘူးအမေသားနေမကောင်းဘူးသမီးရဲ့ဟင်မိသားနေမကောင်းဘူးမေအရာတွေကထရရလားတရာတွေကမထဘူးသမီးရဲ့သူနေမကောင်းတာလည်းတခြားကြောင့်မဟုတ်ဘူး သမီးရဲ့သမီးကိုမမရရင်ဒီဘဝသူသေးမတဲ့အိရတဲ့ကမထဘူးသမီးရဲ့လို့လဲပြောလိုက်ရောအမေမသေးရဘူးသူမသေးရဘူးဖြစ်သွားပြီဖြစ်သွားပြီဟိုကအမလေးသူမသေးရဘူးသမီးသေးမယ်အမေရဲ့ကြည်တရားနာပြည်သားမြားဦးကကလေးမရှိရောက်သွားပြီဟင် ညိုကိစ္စလည်းခက်တော်တာပဲตาလည်းမသေးရဘူးသမီးလည်းမသေးရဘူးဟမလေးငါသေးလိုက်မယ်ဘွားကြကုန်တာပေါ့အကုန်မျက်စိလည်ထွက်ကုန်အမေကြံတော့မအိုးငါမကြံတတ်တော့ပါဘူးအေးအမေမကြံတတ်မရှိနဲ့ဟောအမေသားကိုလေအမေသားကိုဟောဒီတိုက်ပေါ်ရောက်အောင်ငါအမေဆောင်ရင်တော့အမေသားတိုက်ပေါ်ရောက်ဖို့အမေတာဝန်
ที่ใต้ปอยาวลาลุเสียปูนาจีมาตีเอาตู้กูจ้าจานานาท้าบิดอตะมีบักกะตาวนจีพูกะรอตะมีตาวนผิดดีที่ใต้ปอยาวอะอมิตตาวนอยู่วะไก่ไก่ไก่ก้าวมาบิดอที่ใต้ปอยาวอมิตตาวนอยู่แม่เนาะที่รองาตะมีที่ใต้ปอมากฤษสะอวะวะงาตะมีส่องเย็นเนาะอาลงแลซีเซนพี่ยอไก่อเมดีนี่ใต้ปอยาวออกตินเนาะတင်တော့ဆိုတော့တရားနာပြိဿထိန်တော်ကြီးကဘောကပန်းကြောက်တွေအမိုက်တွေစောင့်နေတဲ့တကားခုနှစ်ပောက်ကလည်းတရားနာပြိဿဘုံခုနှစ်ဆင့်ဆိုတော့မိမတွေကြီးအဆောင်လျှောက်ထားအဲ့ဒီမိမတွေရဲ့ခေါင်းပေါ်မှာအထိန်တော်ကြီးကပန်းကြောက်တွေသွန်ချသည်အော်ထိန်တော်ကြီးရမ်းလှကြည့်လားအေးရမ်းတယ်လည်းမအောင်မိပါနဲ့ငါတယောက်တည်းဆိုတော့လည်းမနိုင်မနှင်းအေးเอออกกะผิดตะโลดาจี้ช่องญาတော့ဟဲ့တကားပေါင်းနာမနေအောင်တရားနာပြိဿအဲ့ဒီလိုအမိုက်တွေပန်းကြောက်တွေပြစ်ချပြီးမိမကကျွတ်တို့ဟိုယောက်ျားထဲလောက်တဲ့တောင်းကြီးอยู่သွားတောင်းကြီးอยู่သွားပြီးခေါ်ကြတော့လူကလေးထထငါသားဘာမှမပူနဲ့ဘာမှမပူနဲ့ငါသားကိုအမေတိုက်ပေါ်ရောက်အောင်တင်မယ်ခေါ်ကြတော့သူ့တောင်းဝင်နေသားရဲ့အမေကြုတ်ပဲလို့လိုက်မထုတ်ဟိုငါသားတောင်းနေထိုင်လိုက်ရမယ်ပေါ့အပေါ်ကပန်းနေဖုံးပြီးတော့ငါသားတိုက်ပေါ်အမေရောက်အောင်တင်မယ်ဟုတ်ကဲ့မေကြုတ်လိုက်မယ်အမေရဲ့ဆိုပြီးတော့တရားနာပြိတာတောင်းနေထက်တဲတော့မလွယ်ဘူးပေါ့လေဟိုပေါင်တို့လို့ဆိုရင်လည်းဖြစ်တယ်လို့ထဲလည်းပြစ်ကြိုင်းတောင်းလို့ငုတ်တုတ်လွယ်သားပေါ့လူကောင်းဆိုတော့လည်းတရားနာပြိတာခွေခောက်ထက်ရခွေခောက်ထက်ပြီးအပေါ်ကပန်းနေဖုံးဘသူမှမသိရအောင်ဆိုပြီးမိမကြီးတရားနာပြိတာကဲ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 နဲ့ရွတ်ပြီးတော့လာဒီကောင်မို့လိုက်ရတာကျွတ်တို့ကြောက်ပါဗျာမှောက်ရလေဒုက္ခကြည့်တရားနာပြိတာတောင်းကြီးတွေကနေလိုက်လာဒီတို့တောင်းကြီးတွေကလိုက်လာပြီးတော့လူလေးငိမ့်ငိမ့်တော့တိုင်ရဲ့မလေးငါသားလေးလေးလိုက်တာကွယ်ငိမ့်ငိမ့်တော့တိုင်ရဲ့ဟုတ်ကဲ့ပါမေတောင်းတဲ့တရားနာပြိတာပန်းနေအပေါ်ကနေဖုံးပြီးတော့တိုင်နာရောက်သွားတော့အဆောင်မိမတွေကမဲထိန်တော်ကြီးမလီဒီနေ့ပန်းနေများလားကြည်လားပန်းများဆိုအေးသမီးလေးကဒီနေ့ပန်းများများအသုံးပြုခြင်းနဲ့ဆိုလို့မလီချွေးတွေများပြန်လို့တော့ကျွတ်တို့ကူးတင်မယ်လေမဲလဲလဲနေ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 နိုင်ပါလေကိစ္စမရှိပါဘူးဒီမဲဟိုနဗျူတန်လှနအိုးပေါင်ကျူးသလောက်ဒီတောင်းမျိုးနှလုံးဆင့်နှလုံးဆင့်ရွက်ရပါစေကိစ္စမရှိပါဘူးအေးဒီတော့ငါဘာကတင်ပါမယ်မပါဘူးတနာလို့မတနာပါနဲ့ကိစ္စမရှိပါဘူးရောက်ရောက်ပြင်ပဲကဲဒါနဲ့တရားနာပြိဿဘေးကမိမတွေမသိအောင်ဆိုပြီးတောင်းကြီးနဲ့မနှဲမကဲတဲ့အဆောင်မိမတွေကလည်းလှမ်းလှမ်းမေးတယ်ဘသူမှလည်းအကူကြီးမခိုင်းဘူးအပေါ်ရောက်ပေါ်ရောက်တော့တကားပိတ်ဟဲ့သမီးဒါစားပါရလားပါပါသေးအေးဒီချင်းမှာပြေးပါပြီမယ်လို့လေကြောက်ကြောက်တယ်ဒါမျိုးဆိုတာဒီတိုင်းပဲကြောက်ကြောက်တယ်မဲငါသမီးကြောက်မနေနဲ့ဒီမဲဟိုအမေလည်းမောလာတယ်နော်အဝတ်စမ်းလင်းလိုက်ဦးမယ်ဆွေးတွေတန်နေလည်းတုံလိုက်ဦးမယ်ဆိုပြီးမိန်းမကြီးကတရားနာပြိတာတဖက်အခန်းထွက်သွားရောကလေးမလေးလာတယ်လာပြီးတရားနာပြိတာကြည့်လိုက်တော့ပန်းတွေကဖုံးရဲ့ထင်းတော်ကြီးကဖုံးသွားတာကိုဟိုကလည်းတရားနာပြိတာမျက်နှာလေးပက်လက်လှမ်းလို့မွန်းလွန်းလို့နှာခေါင်းလေးဖော်ပြီးတော့အသက်ရှူကလေးမလေးကသွားလိုက်ပန်းကလေးတွေဖင်ကြည့်လိုက်တော့လေမျက်လုံးပြူးလေးနဲ့ပက်လက်လှန်ကြည့်တာတွေ့မလေးပြူးလို့မျက်လုံးတော်ထဲကိုတွတ်တွတ်တွတ်နဲ့ပြီးနောက်တော့လေတရားနာပြိတာဟဲမျက်လုံးလေးကလည်းပြူးလို့အေးလှလိုက်ပါပြီပုံနာကြီးနဲ့ပါဆိုင်တော့မလေးတေကန်ကြီးကပရေတွေတွန့်ကုန်ပြီမလေးဒါငါနဲ့ရွယ်တူတခါမှလည်းမြင်မှုပါဘူးเอ๊ะดีโลหยอกจ้าดิโลกนี้ทุบตัดลุไม่กုံบูเถปูนาจีเตี่ยวตางาหยอกจ้าสิเดะลุทินนาฮะมะลีหล่าไลลีจีนเนอนานาตวาจีดิเมดิเมโอต่อถั่วต่อลีฮ่อบยาคุยเท่ทาดาบะนี่ลุถั่วมะโดโอถั่วต่อลุโซมาอะคุยเท่ทาดาดิเมบะลุมะไม่ลุไหนมูไกမလုံနိုင်ရင်လက်ပြလက်လက်ပြလက်ဆိုလက်ကလေးဆွဲလိုက်တော့တောင်းကြီးပါပါလား
不呀，都靠呗。第六六六块片么着？弟妹，那拍错了，当中那伢比着，土吧？我当都靠呗，就个来当我们接不？我们接也没生意哩，别么出路么呀不？没呀不？那的伢那别的闹家着，格里嘛里个错的那格里，路边来着，把表搞么嘞？谁呢？当俺的伢那别的伊，汤比累我，俺的家嘛滚龙脚都把都踹了。哈哈哈！真要跑满谷出来了，好着，虽然我们出来呢，可我出来哪里？弟妹，到底哦，第一波要来着，就搁这卡嘛，连么面部了，叫你叫得着，叫么你话那鬼，阿妹别出来多着，阿妹，我三来人呢，我别出来多着，嗯，阿妹，我没看见你。格里玛里哥哥，把考那表的表，嘿嘿嘿，不要把这老表，把考那里路说了嘛，没那么白路考着，不那一个就够考着，嘛那维加路还考嘞，那片嘛那维加耶，第一么要苦哎呀，阿妹阿姐白路第路要看呀，难免到毛家人都看喏。阿苦罗阿摩利在在内内何里阿婆要来了王大来查官王大来了见官嘛那位家里人呢不会的路所言的你呀那把抓家马婆呀多被乌拉别在即哎那把抓的你呀对钱你路嘛别把不那几天那别的都如今阿华表家人给啥地方来不会的几乎的战斗先别多为路的马家哎，这老表难受我了，宝贝。第六天，老表大姐，先别了七家、看家、表家、母家，不哪里老妹亲家了，不要紧的，太差的，不要紧的，阿在修着家呢，啥子呀，老啥呀呢？哎，亲人哎，婆家呢？第二那边的都讲修呢，别谁的，别人来弄了，不哪几个都阿路来他的包。第六那边的那边大姐，你哪个呀嘛？都增加的苦命，什么人啊？每个老师爷，他也见到苗子地了，阿妈增加查个话题，表表见了。那么人没有不拿去，我阿妈的苦背钱呢？白露背没来毛钱，地了乖，阿妈背钱拿的差不多，不拿去地的卡变了，毛阿皮有的你们，没阿不拿去，我价钱呢路表，不拿去我上地开。上帝看你没样干的，都要记得，请看嘛，写的路标为对面那位谁？比如你，不拿去这么奶奶吵你那个啥子呢？不，哎，你路西路出路西，原来嘛不拿去啊，吵看嘛，啊吵看了毛我且背毛阿里，皮皮里穿那边不拿去个吵多少钱呢？哦，这出来讲便宜嘛干，不拿吵你的，不拿吵你的，后干了的样那边子。人路那老路白堵嘞，嘛堵到的呀，那边在越路前撇的，人那表的这个，那要人呀，这个我拿长背着干，就地站路旁边，不拿起边拿着，不拿起边拿着，不拿起，嘿，八中都都没嘞，八中嘛那位家人，不拿起就家钱呢，哎。阿妈哩，这老拉拉爸爸努努奶奶带婆个，阿姆心们，你比着哪个？噶没输赢，王大来查呀！之前来宝贝干噶呀噶呀，噶呀！除了湖南的伢呢，以后咱们噶开呢，噶呀噶呀！别大姐噶开么啦？噶开呢，地带么噶钱，母的婆那几个上地的，阿妈哩地呀呀，地呀呀，婆那几个上地干了，干哩嘛哩个，这样哪别的？那个力气个力贵比着阿嘎来嘛，不拿几个，你是就这么的记着，不拿几力啥米，不拿几人家路我就这么的记了，这么十八亿，谁提不拿几？你现在后面来你们哩，我后面来么来你嘞，不拿几面拿过，我死吧的，嗯，死一边，死一边。哎，这样那边的啊，我嘛突突的那颤动的是，谁比到发表边？不拿去，就地站干呀！那边来边的，我们来干来边来乱来呢？不拿去，干啥比到就奶奶老讨厌呢？嗯，
通呀通呀不一大姐妈她呢七比所言把看一看呀的这边不拿几个不一大姐通呀通呀俺们来地的呀好呀给三位媳妇闹夜面哎这路路你家们那么贵不这七大哥不一大爷通呀通呀说到这样那不一大通没请假的比有风归来的好一起都打出来了那你敢撇撇你你的不一大爷没嘛拉的路的有好个东东的说到这要路天马哥没嘛拉的路的这样那比他撇撇你你的拉比的不拿几公打冲来的不拿几不稳的话不理不理不拿几拿的啦拿吧不别拿吧不这别我就来你三七三马不拿几哎哦那个绿色的人怒来打唱到了哪的哭不拿你这么唱我们哦唱呀唱呀几路的人那边在这一起都打个五人比较打唱来没理不拿你哪的啦哪把不要哪把不要别的哪边买了一人哦七轮路哪一头的咱们有那多吧也啊看一下就地下吧这那边没意义的这边那边地马步三年的三季步嘿嘿那把步这边那把步这边呢这样那边大家唱来打唱来比哦嗯一起都打比如这边蹲比着这样那边大爷好面他我的朋友不拿去那多吃嘛也就西林边边喏那边边喏那把步呀他老多拿把布我拿把布那是他不拿几地面布几年布布嘛布布嘛拿布手嘛拿布呀都想比西里变压的可不也大爷西里把的那那年不会比较提给啥来阿妈的家比了奥面比吧里要好的呀那比他一起都大家变了没的比大爷变了没请假的那么哎不拿你们西路毛表没毛表没呀西路拉关门的维卡里耶哎毛表都没毛耶毛耶哈哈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 地里呀没来都看片面毛来都看片面那么也地里呀没来都看片面毛来都看没地的就会等你你对家欧妈妈呗也地里你你的娘子喜欢的对钱的书的看家的呢或者家的个阿妹阿姑你家的给什么不在家没喜欢我该那么你也喏毛也本来那么你也来不可奈的书路线那么我的话的可吧哦地路来路那么皮肤里地路来人不拿几个了不用把卡扎的不落黑啊谁变的呢那么不用把卡扎的不落黑啊谁变的那么也但你家的你你给啥你们宝宝的你要得了我的从没给啥母给给给你也拿那也阿妹姑娘妈来毛你变不要阿哭阿妹哭的路到那么哭也靠不要撇的路来看面那么也别么样子的别么样子的路飘面飘的高龄你咱们穿服毛爷别了毛爷好你妈那位家里都看撇也比那毛爷那么为了你那么撇路要没不把握第一路那位的样那别大鸡奥来要路都搬在了要有该阿妹阿妹都年呢我有闹就不要吧刚把你把人出逼的都阿妹变阿哥不愿唱得到我点名表嘿哎提到的哎呀本来容易
ောင်မြင်ခဲ့ရဲ့လားကွယ်မလာပါအောင်မြင်ကြောင်းပါဗျာမင်းဘယ်လိုတင်ညာပေးခဲ့တယ်လဲဟိဖယားကျွန်တော်မျိုးကြီးသူ့ပန်းဆက်တဲ့မိမကြီးကိုဟောတယ်လို့ဟောတယ်လို့ပရိယေမာယာရင်နဲ့မိမမာယာပုံမှာယောက်ျားမာယာနဲ့အနိုင်သုံးပြီးတော့ဖယားကျွန်တော်မျိုးကြီးလေတိုက်ပေါ်မရောက်ရောက်အောင်တက်တက်ပြီးတော့ခါပုံနာကြီးရဲ့ခေါင်းကိုပရိယေနဲ့ဒီလိုဒီလိုထောင်းခဲ့တာအခုဘူးတွေရှိပါသေးဖယားအဲ့ဒါလို့တတော်ဦးလဲတင်ပြီးရောဘယင်ကြီးပြန်ဆုံမယ်ပရိသတ်သစ္စာကျူရံကစားတဲ့ချိန်ရောက်လာပြီပုံနာကြီးလာပြုတ်လာပြုတ်မလာပါဘူးခရာမလာပါဘုရားနဲ့တရားနာပရိသတ်ကြီးကျူရံကစားကြဒီလိုကျူရံနဲ့ကစားကြတဲ့ချိန်ခါမှာပြန်ဆိုလိုက်ပြီသဗ္ဗနရိဝေငါနရိသဗ္ဗဝနာကထာမယသဗ္ဗေထီယောဟောကရိပပံလဘမဏိနိဝတကေလို့ဆိုလိုက်ဆိုလိုက်တော့မင်းဆရာကြီးကပေါ့လေရှင်မြင်ကြီးတဒီသစ္စာမဆိုပါနဲ့တဲ့ဟဲ့ဘာပြုလို့တော့ပုံနာကြီးဒီသစ္စာဆိုလို့ရှုံးခဲ့တဲ့ရွှေနန်းတော်ပစ္စည်းတွေကုန်ပြီမဟုတ်လားဩပုံနာကြီးငါဆိုတဲ့သစ္စာတချင်းကိုဆိုပြီးပြီးသင်ကြွေးအံကစားဖို့သာကြံစီတော့ပုံနာကြီးကအရင်နှုံးကလို့မှတ်လို့ထဘိတဝါမမမနဝီကံထဘိတဝါမမမနဝီကံကစားလိုက်ရှုံးသဗ္ဗေတဝါမမမနဝိကံသဗ္ဗေတဝါမမမနဝိကံကစားလိုက်ရှိုးဟင်ဘယ်တော့မှဒီသစ္စာဆိုတာမရှုံးဘူးအခုပါကြောင့်ရှုံးပါလိမ့်ပုံနာတဲ့ဒီသစ္စာမဆိုနဲ့တော့တဲ့သင်သစ္စာမထက်မြက်တော့ဘူးသင်အင်းငါသင်မယငယ်ဖြစ်တဲ့သတ္ထသမီးပြိုသည်သီလပြက်ပြီကိုတော်ကြီးအယမ်းမဆွဆွဲပါနဲ့ယောက်ျားဆိုရင်ကျွန်ုပ်တယောက်သာမြင်ဘူးတဲ့အေးလေအရင်တုန်းကသင်ဆိုတာဟုတ်ပါတယ်တဲ့အခုသင်မယငယ်သီလပြက်ပြီဘယ်နဲ့သီလပြက်ရမလဲပြက်ပြီနော်ပုံနာကြီးဘယင်ကိုယ်တော်မြတ်ကြီးပန်းထဲကြောင့်သိဩပုံနာငါသိတဲ့အကြောင်းသင်ပြောရမယုံဘူးလားမယုံပါဘူးခရားရွှေနန်းတော်ကြီးနေတဲ့ကိစ္စကျွန်တော်မျိုးကြီးအိမ်ဘယင်တစ်ခေါက်မှရောက်ခူးတာမှမဟုတ်ခဲနဲ့အေးမယုံလို့ရှိငါပြောမယ်ပုံနာနားထောင်စားပင်မယငယ်ဖြစ်တဲ့ပုံနေမလေးကတင်မယ်ပုံနာကြီးတင့်ကိုလေဟိုကကျင်တဲ့လူမပြောဘူးလားပုံနာကြီးခေါင်းကြီးသွားဟာဘုရင်ကြီးရွှေနန်းတော်နေတဲ့ကိစ္စဒါဒီပဲနဲ့ဆောင်သိပါလေကြည်စမ်းအထင်းတော်ကြီးပြောပြီးထင်းနေသူ့စိတ်ထဲမလာပါဗျာကကျင်တယ်လို့ပြောပါဗျာအေးလေကကျင်တယ်လို့ပြောတော့တင့်ပုံနေမှလीကသလားမလာပါကရောက်ပါဗျာတင့်စောင်းတီးခိုင်းတယ်မဟုတ်လားဟာဘုရင်ကြီးကုန်သိနေပါဖြင့်ငါမင်းနေတာပြောစားမလာပါဗျာအတီးခိုင်းရောက်ပါဗျာတင်တီးလို့ကတော့တင်ကမကြည့်ဘူးလားမလာပါဗျာကတာတစ်ခါမှမမြင်ဘူးလို့ကြည့်ကျင်လုံးလို့ကခိုင်းပြီးတော့စောင်းတီးပြီးကြည့်မိကြောင်းပါဗျာအဲ့ဒါတဲ့ဟိုကလေးမလေးကပုံနာကြီးမျက်လုံးကြီးကျွတ်ကြမတက်ကြည့်လို့ကျမရှင်းတယ်တဲ့မျက်နာအဝစီးပါဆိုပြီးသင်မျက်နာဝင်မစည်းဘူးလားဟာဒါဒီအကုန်သိနေပါဖြင့်လားဟင်ငါဤမယားအငဲကဒီလာသတော်ဦးတင်ရအောင်ကလေးအဆုံးရှုံးနေထားတဲ့ကိစ္စဒီကိစ္စကြီးဘယင်ပဲလို့ကြောင့်သိပါလိမ့်မတော့ဟဲ့ပုံနာကြီးမင်းတော်တော်ဦးတင်တာမှန်လားပါဗျာအဝစီချောင်းပါဗျာအဝစီပြီးတော့သင်ကိုနည်းနည်းလေးထောင်းပြီးတော့ပုတ်ခတ်ပြီးတော့ကစားခြင်းနဲ့လို့မပြောဘူးလားအကုန်ပြီးနေပါလားဒီကိစ္စရိုးရိုးမှဟုတ်ကဲ့လားမှန်လားပါဗျာထောင်းခြင်းနဲ့လို့ပြောပါဗျာဟဲ့သင်ထောင်းတဲ့အခါဘသူထောင်းတာတော့မှန်လားပါဗျာဘုရားကျွန်တော်မျိုးကြီးနဲ့သူနဲ့နှစ်ယောက်တည်းရှိလို့သူထောင်းတာပါဗျာဟဲ့ဟုတ်ကဲ့လားပုံမလာပါသူထောင်းတာပါဗျာမဟုတ်ဘူးနော်ကဲပုံနာကြီးသူထောင်းတာဆိုရင်တိုက်ပေါ်တင်ပြီးတော့တင်ဆောက်ရှောက်ခဲ့တဲ့မိမကကြမ်းကြမ်းထန်ထန်ကြီးထောင်းတာလားမလာပါဗျာသူကလက်ကလေးတွေပြလို့လက်ကလေးတွေကိုင်းကြည့်လိုက်တော့လေအမတန်နုထောင်းတဲ့အခါကြတော့လေကြမ်းတမ်းပြီးအမတန်နာကြောင်းပါဗျာအေးနာရောဘောပုံနာရဲ့အဲ့ဒါတင်မရငယ်ထောင်းတယ်မထင်နဲ့ပင်မယအငယ်ရဲ့တယောက်
อังเงลิงอ่ะท้องนาปุ๋นาเยมะลาบากูรอจีพะยามะตะยะทะเพ็มมะซุซวยไล่บาเนอ๋อติสสาซูจุยอังกะซาเรกฤษะติสสาเตติปะบาเลยกะเนงาเปียวดาติมะยုံเว้ဖြစ်နေดะล่ะมะลาบาพะยามะยုံตุ้ยยုံตุ้ยဖြစ်နေပါพะยามะลาบาพะยาจนเรามิโยจีคันท้าเรกฤษะเนี่ยครูเรดิบุ้มะเปี่ยวเตร่อมะยုံตุ้ยยုံตุ้ยဖြစ်နေပါพะยาเอ๊ะ ဒီတိုင်းကဆိုရင်ဘုရားကျွန်တော်မျိုးကြီးပြန်ပြီးတော့သူ့ကိုစစ်ဆေးမင်းမြန်ပြီးတော့ဒီရှင်မင်းပြောတဲ့အတိုင်းဖြစ်ပါကကြိုက်ပေါ်ကနှင်ချတော့မယ်ဖရာဆိုပြီးတော့စိတ်ဆုံးမှန်ဆုံးနဲ့ပြန်သွားလိုက်ဟဲ့ပုံနေမလေးဟောပုံနာကြီးပြန်လာပြီအမေတရားနာပြိတာကလေးမလေးကတအားပြေးဖက်ထွက်မလာမကနဲ့မိမယုတ်ဟင်မိမယုတ် ปู่นาจีดอใส่โซปี้ดาจีปู่นาจีใส่โซบล่ะใช่ครับไม่มายอกนี่ไม่มากล้องหมอกกูปู่นาจีเป็นแต่จ่องดีโหลเปล่าไล่ตาตองเฮ้เป็นแต่จ่องดีโหลเปล่าอย่างตีนพ้องเปลี่ยนปู่นาจีมาพ้องเปลี่ยนมาบุปู่ดูก็นี่ไต่ลุไล่เปลี่ยนโดปู่ดูก็ไต่อ่ะงาก้องก็พุจีนี่ท้องน่ะหมอกกูอ๋อจุ๊กเนี่ยปู่นาจีเนี่ย2รอบแท้สิเดหมูล่ะ เนี่ยเอาแท้สิเป็นงานเนี่ยน่ะอวยสีแต่งานไม่ย่ำมิโลตีนตะย่องลงทาไปงาท้องไคหุบ่ผู้ปุญญาจีเยมะหอกผู้ไม่ลงเนี่ยตีนงาไอ้มณีเนี่ยถั่วต่อซิ้นซิ้นโซปี้ไข่ไล่ดอกปุญญาจีตีโลไม่ลงบ่แลปุญญาจีก็ล้วไปดอกหยอกจ้าตะย่องมาแลไม่เห็นผู้บ่ปุญญาจีโลหยอกจ้าดิโลกะสิเสดล่ะอเมไม่ทีหันส่องเปียวตะบงยามายาดิดอกหูเบ้ก็แห่เปลี่ยนดิเบ้ก็แห่เปลี่ยนเนี่ยเปลี่ยนล่ะไล่จ้ะปุญญาจี จุ๊กเลยไม่ติบ่ผู้หยอกจ้าสิมันแลบะรู้มาไม่เปล่าโหลปุญญาจีตะหยอกตาหยอกจ้าสิได้โหลทินน่ะเฮ้นินดีโหลเปล่าโหลงาเยวะมาปุญญาจีไกไม่ยุ่งเย็นเลยดีโหลลุกจ้าบ่ซุปุญญาจีคุณเนี่ยเหมี่ยวเดนี่จำมามีบ่งขုံมวยซิ้นพี่รอติสสาไดฐานปุ๋มเปุญญาจีก็ล้วไปรอหยอกจ้าตะหยอกเยอะตาเนี่ยถี่พี่รอ เล่นเนี่ยไก่ตวยจีนเล่นเล่นชิงไก่ตวยจีนอหมู่ตองไม่ปิ่วผู้บาผู้โซปี้ดอมีบုံเนี่ยขုံชะเมดีติสสะสกามังกังมากะมะล้อมมาเสดรียောက်จ้าตะหยอกเยเล่นเนี่ยตันพัดตาอตุ่ยอธิชี้ท้าเดซูบากะจม้ามีหลองล้วยเตยบาเสดรีโลติสสะปิ่วเมเอ้ดีโลโซยังก้าวบีดีติสสะปิ่วเนี่ย9ยုံเนี่ย9ยုံเนี่ยโซปี้ดอเตยานาปิตา9ยะปิ่มาติสสะปิ่วมาเนาะ ပြေသာကြီးဘယ်နှစ်ရက်တုံးမြို့ခုနှစ်ရက်ပြည့်မှာတစ္ဆာပြုတ်မယ်လို့ဆိုတော့ခုနှစ်ရက်အတွင်းမှာအမေအမေကြာမအောင်မေရေအမေသားသွားပြောစီပါအမေသားသွားပြီးတော့ပြောစီပါအမေရေဟိုငါသားခုနှစ်ရက်ပြည့်ရင်နန်းရင်ပြင်မှာမင်းပြိတ္တလူပြိတ္တအပေါင်းနဲ့မိဘုံခုနဲ့တစ္ဆာဝဲကြီးပြုတ်မတဲ့တစ္ဆာပြုတ်ဒါကလည်းယောက်ျားတယောက်ရဲ့လက်နဲ့အတွေ့အထိမရှိဘူးပါ ဒီသစ္စာပြုပြီးမိဘုံနဲ့ခုံမာတဲ့အဲ့ဒါလို့အမေသားကိုပြောမိဘုံခုံကနေကြတော့အမေသားကနေပြီးတော့တနာတဲ့အနေမျိုးနဲ့အမလေးအဟုတ်မိတွေမခုံနဲ့သေလိမ့်မယ်ဆိုပြီးလက်ထဆွဲပါစေမရဲ့လက်ထဆွဲတဲ့အခါကျတော့မှပုံနာကြီးကျုပ်ကယောက်ျားတယောက်လက်နဲ့အတွေ့အထိမခံရဘူးလို့သစ္စာဆိုမှာဟောဒီယောက်ျားကကျုပ်ကိုတနာလို့လက်လာဆွဲတော့လက်ချင်းကင်တွယ်မိပြီးကျုပ်သစ္စာပြက်ပြီးလို့မခုံမဲနိုင်မဲ့မ
ကောပြိုင်ဖို့ကြည်တရားနာပြိတာအဲ့ဒါလိုခိုင်းလိုက်တော့အေးသမီးမပူနဲ့အမေသားအမေပြောပြောမယ်ဆိုပြီးသွားပြောထားရောပေါ့ဗျာကိုင်းတရားနာပြိတာကြားနေရော9ရက်ဆိုအကြာကြီးစောင့်ရမှာနော်ရောက်လိုက်ကြဆို9ရက်မြောက်ပြီပေါ့9ရက်တော့မိဘုံခုံမွဲကြီးမိတွေကလည်းတရားနာပြိတာတရားလောင်းမြင်နေဝုံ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 နဲ့မိတွေတောက်တောက်နေတဲ့ချိန်ခါမှာကလေးမလေးကဘယင်နဲ့တကွမင်းပရိသတ်တွေကြည့်နေကြတဲ့ချိန်မှာပုံနာကြီးပုံနာကြီးကလွဲလို့ကြုံမဖောက်ပြန်ပါဘူးပုံနာကြီးကလွဲလို့ယောက်ျားတစ်ယောက်နဲ့လက်လက်တောင်မှတန်ဖတ်တာအတွေ့အထိမရှိဘူးပါဘူးဂျီသစ္စာမှန်ကန်မာကမီးမလောင်ပါစေသတည်းမမှန်ကန်မာကမီးလောင်၍ကျမသေးပါစေသာမီးပုံနဲ့ခုံမလို့ကလေးမလေးကထပြေးအလားအထိန်တော်ကြီးရဲ့သားကဟဲ့ဟဲ့ကလေးမ
มะคုံเนี่ยมะคုံเนี่ยกะลีกะซ่ารันบ่ฮู้ฮะมะลีดีมีบ่งเนี่ยข่มฉะเวติสซะซอซูบะดูผิดๆเตมาบ่อมานาซอลุมะเตวูดาซอยงาซูจินเนี่ยอะมะลีเมบยิตาบ่งนูจุ๊อะเมกามวยราวาขะเหมะจุ๊ซอเดติสซะมังกามะกะมีมะลาวมาซีดาข่มเมแมลุเตมาเนาะ ไก่ปิดาจุ๊จุ๊เมกามวยราวาสุดะสึกามั่นล่ะมาดล่ะเปียมาเมเมเด้ไอ้ดิโลติสสาโซบิงาขုံเมเด้ลาวมาเตมาเว้เด้มะขုံเน้เด้โหกะดิโลเปาะมะขုံเน้กะลีมาอะวาลีนี่ขုံยิเตดอมาเว้มะอาตะอาหลั่นซวยตะโกเปียจะอาหลั่นซวยไล่ดอกะลีมานี่กะฮ้อปุ่นนาจีจีบาจุ๊กะแลยอกจ้าตะหยอกแล่เน อตุ่ยอธิปุ่นนาจีก็ล้วยเห็นไม่สิบูโลโซบิ่ดอติสสาโซมาฮอดิหยอกจ้าก็จุกโกตะนาโลเล็กโกลาซวยบีจุกเล็กเนี่ยตุ่เล็กเนี่ยถี่ตั้วบีติสสาเป็ดบีปุ่นนาจีจุกมะขုံดอบูโลเปียวไล่ดอปุ่นนาลิตะชูชูผิดล่ะอีตะคาတော့ไม่ซินซ้าดอบปุ่นนาแล้วตะเพียๆเนี่ยหลูแลผิดล่ะดอบ่ลิไม่มะแลเนี่ยป้องดอแล้วตะเพียๆแลล่ะดอบ่แลล่ะบีปุ่นนา เอ๊ะจี้ซ้ายจี้ซ้ายเล็ดลาซวยที่กองงาก้องบุพี่อ๋อท่องน่ะตีนพี่อ่ะเฮ้ยกองไม่ตีบีดอกตีบีดอกงาก้องท่องน่ะไม่หมุล่ะปุนนาจิบดูอ่ะเปียงาตีเลยกว่าดีบุไม่หมุล่ะดีบุไม่ท่องน่ะหมุล่ะ ไก่ปุ่นนาจีขะเนี่ยจุบบ่าลุ้ชิ่งจุบบ่าลุ้ชิ่งท้องแน่จุบปุ่นนาจีเนี่ยท้องแน่จุบบ่าลุ้ชิ่งนูน่องสุกว่าน่องสุกตัวแล้วไอ้ที่ดุฏะไม่มะเป็ดกูบ่ามาบอกเยอะเว้ยเนี่ยไม่มะยุ่นิ่นตั้มเว้ยนิ่นตั้มเว้ยสู้โหจောက်ดอดีตั้วเปียงกะล้ามะไหนเนาะบ่าเด้เอ้กะล้ามะไหนเนี่ยไข่เม้เด้โหไม่งเล็กสิตั้วเปียงนิ่นตั้มเว้ยปุ่นนาจีเตียนาปริตอายุบ่มาผิดพี่โหปี้ไล่ดีล้อไล่ผิดนี่เนาะชิมเม
ho yau cha le tin ba ma ma lou ne di khle ma le ma nei set ne la san la san la san shi thai poun na lo a thai khain pi do ga ma tin di mai ma mya ko sao sao lo ya de thin pi do tin di yakhu ke do ma mwe phwa kin win ne ga de ga sao sao la do le mai ma sao sao lo ma ya de a chao ngu nga su ga de tissa poun na tin mai ma yakhu lo ti la pye de kaisa phe si de ho ho aitthi doutta kho de mai ma pye a pye le ma shi bu tin ye ma ya a nge phit de poun ne ma le a pye ma shi bu tin ma ya pye si da tin ma ya ti la pye da ba thu chao ma mho bu tai pye au chou de nga ba yin ga khai lo pyo pya da byo poun na ji nga khai lo tin ma ya pye si da he nga khai na ga le tin ga mai ma ri sao chao lo ya lai me thin lo di kaisa awwa wa nga ku dai me ngwe pe pi do khai na da chao ba thu ma le a pye ma tin ne tin sao chao lo ya tin so de kaisa bon khun na sin a mi tin do le sao chao lo ma ya ri a chao kong kong ji ti au nga tet ti pya ya ho aitthi doutta me nga le nau ma phet si ne ဘယ်လိုပင် तू နဲ့လက်ဆက်ရှိပေမဲ့လို့ तू တိုက်ဖို့မတင်နဲ့မသွားနဲ့မလာနဲ့ဟဲ့ပုံလေးမလေးသင်ကလည်းနောက်ထပ်ထပ်ပြီးတော့မဆက်ဆံနဲ့ပုံနာကြီးဒါကြောင့်သင်မရငယ်ကိုလည်းမနှင်လေးနဲ့ဒီကဲ့သို့စောင့်ရှောက်လို့မရတဲ့အကြောင်းသိစေခြင်းလုံးလို့သာငါဘယင်ကြံစီသည်လို့ဖယားအလောင်းတော်သည်အဲ့ဒီလိုပုံနာကြီးတရားပြပြီးကလေးမလေးအိမ်ခေါ်သွားစီပါတယ်ဗျာပြိသာကြီးကလေးမလေးအိမ်ပြန်ခေါ်သွားပါလားရှင်ရှင်ကတော့တရားနာပရိသတ်ရေဒုက္ခရောက်မကုန်ဘူးဖယားလုံးကပြန်ပြီးပြန်ပေါင်းထုတ်ပေးလိုက်တယ်ဆိုကြပါစို့ပရိသတ်ကြီးအိမ်ပြန်ရောက်သွားပါလားမှန်ပါဗျာအဲ့ဒီဇတ်တော်ကိုဖယားကိုတော်မြတ်ကချစ်တာမိမကြောင့်မင်းလူမထွက်လေနဲ့မိမဆွဲလန်းပြီးတော့လူထွက်ရင်မင်းဒုက္ခဖြစ်မယ်မိမများဟာစောင့်ရှောက်လို့ရခဲတဲ့ဟဲ့ဒါကြောင့်ချစ်တာလူမထွက်လေဟောတော့ကငါဖယားအလောင်းတော်ကြီးသည်ဒီကဲ့သို့မိမစောင့်ရှောက်မရဘူးတစ္ဆာဆိုခဲ့တဲ့ဟဲ့လို့အန္ဓဘူတဇတ်ကိုမြတ်စွာဘုရားဟော၍
ဒီသစ္စာပြုတ်ပြီးတော့အဆုံးမှာဟောတရားနာပိသလူထွမ်းမယ်ဆိုတဲ့ကိုတော်လေးသစ္စာပရိယောသာနေတောတာပတိဖလေပတိထာဟိဒိဋ္ဌိနဲ့ဝစီကိစ္စကွာပြီးတောတာပန်တီပါရဲ့ဗျာပြေသာကြီးလူထွမ်းမယ်ကိုတော်လေးဘာဖြစ်သွားတော့အော်ဒီကနေ့တော့အပြေလွှားရလို့လည်းမအောင်မင်းနဲ့တရားနာပိသဒီကနေ့အင်းရည်စရာမောစရာနဲ့ မနေ့ဖြင်ငါကြရင်တော့ဖြင့်ငိုပြီးမှရည်ကြပါစို့ဆိုတော့ငိုခြင်းရည်ခြင်းရတဲ့လူတွေစောစောနေရာရအောင်လာကြနေပါဦးနေပါဦးအဲ့လိုလို့တာကျုပ်သိမ့်မကြဘူးမနေ့ကငြိမ်နေတယ်ဒီနေ့ဘယ်လိုဖြစ်တာအော်မေတ္တာပို့ပြီးသင်းယုံရှိတာခဏလေးခဏလေးကဲဆိုသားမျိုးအော်လူဟောတဲ့တရားပွဲလည်းမဟုတ်ဘူးနဲနဲ့လေးတော့သိခါမှာခဏလေး ဆိုသားမှာတက္ကပါလုံးမှာမြတ်တတ္တာချမ်းသာကိုစိတ်မြဲပါစေချမ်းသာကိုစိတ်မြဲပါစေအလုံးကုန်ယနေ့ကြွယုံလာကြတဲ့တရားနာပိသတ်ကြီးချမ်းသာကြပါစေချမ်းသာကိုစိတ်မြဲပါစေအလုံးကုန်ယနေ့ကြွယုံလာကြတဲ့တရားနာပိသတ်ကြီးချမ်းသာကြပါစေချမ်းသာကိုစိတ်မြဲပါစေကဲအိမ်ပြန်ပို့ကြပါစို့အတ္တကေဟေပြောသမျှဟောသမျှတွေက သဘောမကြပဲအပြစ်တွေ့ကြလည်းရင်ခြေရင်းနဲ့ဘုံမုံစိတ်တွေပြစ်ပြည့်သည်သည်သောမိမိတို့အင်္ဂယာဌာနသို့ဤဝတ္တန်တို့သည်ခံရတာပြန်ကြပြီတော့ဤဝတ္တန်တို့မေတ္တာရေပခါဖြောင်းလိုက်မယ်ပြစ်ပရာတွေဝေးရကမြန်စီရောခြေတရာဆွေကလျှံပြီးကိုယ်စိတ်နှပြချမ်းသာစွာဖြင့်မှန်စွာမနေပြန်ပါလေတော့ပြောင်းကြစေကုန်သတည်း